Okay, well, ကျွန်တော်ကတော့ကိုရမေးလူဖြစ်ပါတယ်ပတိန်သူပတိန်သားများစုံသီးရာ M9 ရောက်တဲ့တယောက်ပါခင်ဗျကျွန်တော်အခုပေါ့နော်အခုဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ်အကြောင်းကိုအများပြည်သူကိုသိရှိစေရန်အတွက်ကျွန်တော်တို့ရိုက်ကူးရေးလာပြီးတော့အဲအရာဝတိုင်းဒေတာကြီးကျမကြီးဦးဒီဌာနမှာရှိတဲ့ဆရာကြီးဆရာမကြီးညာကိုလာရောက်တွေ့ဆုံပြီးမေးမြန်းတာဖြစ်ပါတယ်ကျမကတော့အရာဝတိုင်းဒေတာကြီးကုသရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးဒေါက်တာရီခင်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ဒီအရာဝတိုင်းဒေတာကြီးပြည်သူ့ဆိုင်ရာကုသရေးဦးစီးဌာနမှူးဒုတိယညွှန်ကြားမှူးချုပ်ဒေါက်တာသန်းထောင်ဖြစ်ပါတယ်ကျွန်တော်ကတော့ဒေါက်တာသမတ်ထပ်ပါပသိမြို့ကရင်900ဆန့်တိုင်းပြည်သူစေယုံရဲ့စေယုံကြီးဖြစ်ပါတယ်ခင်ဗျမင်္ဂလာပါရှင့်ကျွန်မဒေါက်တာစောမြခိုင်ပါရာဝတီတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကနေပြီးတော့လက်ထောက်ညွှန်ကြားရေးမှူးဖြစ်ပါတယ်တူရှိကကိုစီကုသတာဝန်ကိုယူထားတာဖြစ်ပါတယ်ရှင့်ဟာဆရာခင်ဗျဟောကကိုရိုနာဗိုင်းရပ်စ်အကြောင်းလေးကိုကျွန်တော်ယောဂအကြောင်းလေးသိချင်တာပါခင်ဗျဟုတ်အခုဒီကိုရိုနာဗိုင်းရပ်စ်ပေါ့နော်ဒါကအခုဘာပြီးလဲကျွန်တော်တို့ဒါကုဆက်တဲ့ပိုးတွေ့တဲ့သူပေါင်း10ဦးခနေ့ဆိုရင်ဒါ28မတ်လ2020ဖြစ်အောင်ဆို10ဦးတွေ့ပါပြီအဲ့တော့ကမ္ဘာနိုင်ငံပေါင်း195နိုင်ငံလုံးတနိုင်ငံမှမကြအောင်ဒီပိုးကကုဆက်ပြပါပြီအဲ့တော့ဒီပိုးကဒီစပြီးတော့တွေ့တုန်းကတော့2019ခုနှစ်ဒီဇင်ဘာလနောက်ပိုင်းမှာတရုတ်နိုင်ငံဝူဟန်မြို့မှာရှိတဲ့ပင်လယ်ဆိုင်ရောင်းတဲ့ဆိုင်မှာစပြီးတော့သူကပင်လယ်ဆိုင်ရောင်းတဲ့ဈေးမှာလူတွေအများကြီးဖျားကြနာကြကုဆက်ကြတော့ပထမတော့ဗိုင်းရပ်စ်ပုံမှန်တော့သိတယ်ဘာဗိုင်းရပ်စ်မှမသိဘူးဒါပေမဲ့သူတို့နောက်ပိုင်းကျတော့တွေ့နေတဲ့ WHO ကပြောလိုက်တော့ဒါစီကမ္ဘာမှာတစ်ခါမှမပေါ်ဘူးတဲ့ကိုရိုနာဗိုင်းရပ်စ်ဖြစ်တယ်ဒါမှမဟုတ်သူက novel corona virus ဆိုပြီးတော့သတ်မှတ်ခဲ့ပါသူတို့ကလည်းတိရစ္ဆာန်မှာရှိတဲ့ကိုရိုနာဗိုင်းရပ်စ်နဲ့လူမှာရှိတဲ့ကိုရိုနာဗိုင်းရပ်စ်ပေါင်းပြီးတော့ကမ္ဘာမှာတစ်ခါမှမပေါ်ဘူးတဲ့ဗိုင်းရပ်စ်အနေနဲ့ပေါ်ထွန်းလာဖြစ်ပါတယ်သူတို့အတေးနိုင်ငံလည်းချက်ချင်းထချုပ်ခဲ့ပါတယ်သို့တော်လည်းပဲတချို့ပထမဆုံးက lockdown မလုပ်နိုင်တဲ့အတွက်သူကနေပြီးတော့အခြားနိုင်ငံတွေကိုပြန့်သွားတယ်ပြန့်သွားပြီးမှဒီမှာပထမဆုံးတော့ဒီ2020ဒီ February လလာစားမိုင်းမှာတော့သူကကမ္ဘာ့ကျန်းမာရေးအဖွဲ့ကဒါစီဒီကမ္ဘာ့ကျန်းမာရေးပြည်သူ့ကျန်းမာရေးအရေးပေါ်ခြေနေကြေညာခဲ့ပါတယ်နောက်ပိုင်းကျတော့သူကဒီ March လ17ရက်မှာတော့17ရက်မှာတော့သူကကမ္ဘာ့ကာယောဂါ pandemic နဲ့ကြေညာခဲ့ပါတယ်ကြေညာခဲ့ပါကြေညာတဲ့အခါမှာကျွန်တော်နိုင်ငံတွေနဲ့လည်းအဲ့တော့ကုဆတ်မှုရှိသေးပါဘူးသို့တော်လည်းပဲအခုတော့သူကကုဆတ်မှုလည်းရှိလာပါပြီအဲ့ကုဆတ်မှုရှိတော့ကျွန်တော်တို့အနေနဲ့ဒါကတော့ပြည်သူလူထုအနေနဲ့ကတော့ကြက်ကြက်မက်မက်ကိုလုံနိုင်မှကျွန်တော်တို့ကတိအိမ်အောင်ချင်းကကိုလိုက်နာပြီးတော့တူးဦးချင်းကလည်းလိုက်နာရမယ်မိမိကိုယ်ကိုယ်လည်းကာကွယ်ရမယ်အခြားသူများလည်းမကုဆတ်အောင်လုံနိုင်မှကျွန်တော်ဒီအေရတိုက်ဒေသကြီးမှာရှိတဲ့ပြည်သူများအနေနဲ့ထပ်ထပ်သုံးသန်းသောပြည်သူများအနေနဲ့ဒီယောဂဘေးကနေပြီးတော့ကုဆတ်မှုကနေပြီးလုပ်ကင်းမှာဖြစ်ပါတယ်။ဤတို့ဤပုံနဲ့ကုဆတ်နိုင်ပါလဲခင်ဗျ။အဲ့တော့ဒီယာကစပြီးတော့2019ဒီဇင်ဘာမှာတရုတ်မှာတွေ့တော့ကသူကချက်ချင်းချင်းလူကိုလူချင်းကုဆတ်မှုနည်းပါးတယ်လို့တော့ဖြေတယ်။တိုးတိုးလည်းပဲတဖြည်းဖြည်းနဲ့တိလာတာပေါ့နော်။အခုနောက်ဆုံးတော့ဒါအရင်ကတော့တေချာပေါက်တိလာတော့နံပါတ်1ဒီသူဒီ droplet infection droplet infection ဆိုတာဒီယောဂပိုးရှိတဲ့လူကနှာချေမယ်ချောင်းဆိုးမယ်ဆိုရင်ဒီ virus ပါအဆက်ပုံလေးတွေကသုံးမိအတွင်းမှာတမီတာတို့မှာနေလို့ရှိရင်အခြားလူကိုဓာတ်ရိုက်ကူးဆက်နိုင်ပါလေတခြားသူရဲ့နှာခေါင်းဗစက်ကနေပြီးတော့တချင်ကူးသွားနိုင်မျက်လုံးကနေကူးသွားနိုင်တယ်ဒါဓာတ်ရိုက်ကူးဆက်တဲ့ droplet infection ပါနောက်တစ်မျိုးကတော့ရောဂါပိုးရှိတဲ့သူကနာချီချောင်းဆိုးမဲ့အကာအကွယ်မဲ့ချောင်းဆိုးလိုက်မဲ့အုပ်မဆိုးဘူးတချူမအုပ်ဘူးအကာအကွယ်မဲ့ချောင်းဆိုးလိုက်ပြီးတော့သူပတ်ဝန်းကျင်မှာရှိတဲ့ပစ္စည်းတွေပေါ့နော်ဟိုစပွဲကုန်းစာရွက်ပေါ်ဒါမျိုးမှသူကပိုးတွေကကျပါတယ်ကျတာကိုသူကနောက်လူကအဲကင်မိလိုက်မယ်တွယ်မိလိုက်ပြီးလက်မဆဲပဲကင်ဒါနာမကင်မိမှသူဒီလက်မဆဲပဲနဲ့ဟိုဖြစ်သွားလို့ရှိရင်တဆင့်ကကုဆက်တာတဆင့်ကဆိုတာယောဂပိုးရှိတဲ့ပစ္စည်းကတဆင့်ကုဆက်တဲ့ဟာလဲဖြစ်နိုင်ပါတယ်အဲဒါကဘာကြမ်းမိုက်ဖွဲတော့မနေ့ကပေါ့နော်28ရက်နေ့မတ်လမှာတော့သူကလေရတဆင့်ကုဆက်တယ် Avon ဆိုပြီးတော့ထုတ်ပြန်ခဲ့ပါသူကသူကအလုံးပိတ်ခန်းထဲမှာအဲဒီယောဂပုရှိဆိုနေပြီးရင်နောက်လူဝင်လို့ရှိရင်သူကကုနေနေဆွဲသဘောမျိုးဖြစ်ပါတယ်။လေရတဆင့်ကုရဆိုတာလဲတွေ့တဲ့အတွက်အင်မတန်ကုဆက်နေပါတယ်။အစောပိုင်းကဟိုထင်ရတဲ့ဟိုလူလူချင်းကုဆက်မှုမရှိဘူးဆိုတာမဟုတ်ပါဘူး။လူလူချင်းကုဆက်ပါတယ်။ပြီးတော့မှလင်းမြန်စွာကုဆက်ပါတယ်။လင်းမြန်စွာကုဆက်တဲ့ကုဆက်မြန်ယောဂဖြစ်တဲ့အတွက်သူဒီဒါမို့ဒီခုဆိုကမ္ဘာနိုင်ငံပေါင်း195နိုင်ငံလုံးမကြက်အောင်ကုဆက်တဲ့ကုဆက်ပုံကုဆက်နေဒီကတော့မျိုးနဲ့ကုဆက်ခြင်းဖြစ်ပါတယ်။ဟောဘလို့ယောဂလက္ခဏာတွေပြလဲဆိုတာလေသိကြပါတယ်ခင်ဗျ။အဲ့ဒါဆိုတော့ဒီမေးခွန်းကိုတော့ဒါ
ဒေါက်တာတမေထဆေဦးကြီးမတင်ဆေဦးရဖြစ်ပါလိမ့်မယ်ဟုတ်ကဲ့ပါကြာမင်္ဂလာပါခင်ဗျဒီယောဂလက္ခဏာကသာမန်တုတ်ကွေးလက္ခဏာနဲ့တူပါတယ်တုတ်ကွေးလက္ခဏာတူတဲ့အခါကျတော့သူကဘာဖြစ်လဲဆိုတော့ဖျားတယ်အဲဖျားတာသူကဖျားတယ်ဆိုတဲ့ကိစ္စမှာသူက short term ရက်တူပဲဖျားတယ်ဟို9ရက်6ရက်9ရက်တလောက်ပဲရက်တူပဲဖျားဟိုဖျားတာတလောက်ခွဲလောက်ကြာပြီးတော့နှစ်လကြာပြီးတော့ဆိုတာကဒါနဲ့မဆိုင်တော့ဘူးเนาะအဲဒါပြည်သူတွေနေသိနေကြတာသူကဟိုတချို့ကတအားဆိုးရင်လည်းနှစ်လလောက်ကြာပြီးဖျားတဲ့လူကြီးကငါငါရှိမှကိုဖေးဖြစ်နေပြီလားဆိုတော့ဟိုကျွန်တော်ရှိလာပို့တဲ့အဖြစ်ပြောတယ်ကျွန်တော်ကြုံရတယ်အဲ့ဒါမဟုတ်ဘူးသူက short term ပဲဖျားတယ်နောက်ပြီးတော့ဟိုသူကအသက်ရှူလမ်းရောင်းနေဆိုင်နဲ့ယောဂဖြစ်တဲ့ခါကျတော့အသက်ရှူလမ်းရောင်းနေပတ်သက်တဲ့လက္ခဏာတွေပေါ်တယ်။ဟောလက္ခဏာပေါ်ရဲ့ကအဓိကတော့ချောင်းဆိုးတာ။အဲ့လိုကနကချောင်းဆိုးတဲ့အတွက်ဆရာကြီးကပြောသွားတယ်ချောင်းဆိုးတဲ့အခါမှာအမုန်တွေပွားနေထွက်လာတယ်။အဲ့ဒီနှာချီတယ်နှာချီတဲ့အခါမှာအမုန်တွေပွားနေထွက်လာတယ်။အဲ့တော့တုတ်ကွေးမှာဖြစ်တဲ့လက္ခဏာတွေအကုန်လုံးအထူးတူပဲ။အဲ့တော့ဖျားတယ်ချောင်းဆိုးတယ်နှာချီတယ်။အဲ့ဘာဆိုးလဲဆိုတော့လေချောင်းတာ။ဟောလေချောင်းတာလေ။ဟောလေချောင်းတာတဲ့ခါကျတော့ तू ကလေချောင်းတာတာနေကတအားဆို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 းလာတဲ့ခါမှာဒီအသက်ရှူလူမရောက်ခက်ခဲတဲ့အနေအထားမျိုးတွေအထိရောက်လာတဲ့ခါမှာကျတို့ဟိုအသက်ရှူသက်တွေတက်ရတော့ကတော့အဲ့လိုအနေအထားတွေကိုကျတို့ရောက်လာအဲ့တော့ပုံမှန်အဖြစ်တော့ကျတို့ဒီယောဂါဘာကွာလဲဆိုလို့ရှိရင်အစမှတော့ဘာမကွာဘူးအစမှကျတို့ပုံမှန်ဖျားနေကြတုတ်ကွေးနဲ့အစင်တူပဲဒါကြောင့်လဲဒါကြောင့်လဲစဖြစ်ကတာလူတွေကတုတ်ကွေးဖျားတော့ကတော့လူတိုင်းကဖျားဘူးကြတဲ့ခါကျတော့မကြောက်ဘူးလို့သူတို့စိတ်ထဲမှာထင်တာပေါ့ဒါပေမဲ့တကယ်ဒီယောဂါရဲ့ potency ပြင်းအားနောက်ပိုင်းကြာလာလို့ပြင်းလာတယ်လေကျတို့ရဲ့ကျွန်တော်တို့ကကူးဆက်ဖို့ခွင့်ရပူများလာလေလေအဲကျွန်တော်တို့လည်းဟိုတေတုံးနေပို့ပြီးတော့များလာနိုင်ပါလေခွဲ့အခုကဟောပါဘောနော်အပြင်မှာကပြည်သူလူထဲမှာကြောက်လန့်နေ quarantine ရဲ့အတိတ်ပဲကိုအယူဆလွဲနေပါလေဆရာကြီး quarantine ရဲ့အတိတ်ပဲလေးကိုတေချာလေးကျွန်တော်တို့ရှင်းပြပါအောင်ဗျအဲ့ဒါကျွန်တော်ပဲပြောလိုက်ပါမဟုတ်ကျွန်တော် epidemiology ဖြစ်နေတော့အဲ့တော့ quarantine ဆိုတာကတော့အမှန်တော့ဒီမှာနှမျိုးရှိပါလေisolation and a quarantine ဆိုအနည်းမျိုးရှိပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့ကဒီလိုကုသမံယောဂါတွေပေါ့နော်အထူးသဖြင့်ကုသမံယောဂါတွေဆိုရင်ယောဂဖြစ်ယောဂပိုးရှိတဲ့လူယောဂဖြစ်နေတဲ့လူအနေနဲ့ကဒါကိုကျွန်တော်တိစံခွဲခြားထားဖို့လိုပါတယ်ဒါကိုတော့ isolation of the patient လူနာကိုတော့ကျွန်တော်တိစံခွဲထားရပါတယ်ဒါပေမဲ့သူနဲ့ထိတွေ့တဲ့လူများကြောင့်ကျွန်တော်အသွာလာကန့်တတ်ရပါတယ်ဘာသူနဲ့ထိတွေ့လူများစီယောဂပိုးကိုရပြီးတော့လည်းဖြစ်နေတယ်မရသေးတာဖြစ်နေတယ်အဲ့ရပြီလို့ရှိရင်လည်း तू ကအခြားသူထပ်ဆင့်ကူးနိုင်တယ်ဒီကိုရိုနာဗိုင်းရပ်စ်ဒီသူ့ရဲ့ growth rate ခေါ်တာပေါ့ तू ကတယောက်ကနေနှစ်ယောက်သုံးကူးနိုင်တယ်အဲ့ဒီနှစ်ယောက်သုံးကဇက်လိုက်မထိနိုင်လို့ရှိရင်ဇက်လိုက်ပွားရတဲ့ဟာတွေကအခုဆရာတို့တွေ့တဲ့အတိုင်းပဲတရုတ်နိုင်ငံမှာတူဦးကနေတူဇက်လိုက်ကူးသွားတာတွေနောက်တစ်ခါအီတလီမှာဒါဘောလုံးပွဲကြီးအားနေပြီးတော့ဒီဘောချန်ပီယံလိပွဲတစ်ခုကနေပြီးတော့ကူးဆက်ပြီးတော့မှအကုန်လုံးတနိုင်ငံလုံးပြန့်သွားပြီးတော့လူတွေတရက်ကို600ကျော်လောက်သေရတာတွေဟာဘာလဲဆိုတော့ဒါ contact တွေကိုကျွန်တော်တို့မထိချုံနိုင်ဘူးထိတွေ့တဲ့လူတွေမထိချုံနိုင်ဘူးဖြစ်တဲ့ဟာပါအဲ့တော့ quarantine ဆိုတဲ့နေရာမှာဒီအသွာလာပိတ်ပင်ကန့်သတ်ခြင်းပေါ့ယောဂပိုးရှိတဲ့သူနဲ့အတူနေမိတဲ့အတွက်အတူနေသူများကိုထိချုံခြင်းပေါ့ quarantine of the contact လို့ခေါ်ပါတယ်ထိတွေ့သူများကိုထိချုံတာပါအဲ့တော့ထိချုံတဲ့ခါမှာလည်းပဲသူကကျွန်တော်တို့ကတချို့ဒီမှာအမျိုးမျိုးရှိပါတယ်ယောဂပေါ်မူတည်ပြီးတော့ဒီမှာတော့ဒီကိုရိုနာဗိုင်းရပ်စ်မှာတော့ဒီကသူပထမအဆမှာကျွန်တော်တို့ကသူအနောက်နိုင်ငံတွေမှာတော့ home quarantine ကိုထားပါတယ် home quarantine ဆိုတာကသူဒီခုနကပြောတဲ့ယောဂပိုးရှိတဲ့သူနဲ့အတူနေမိလိုက်တယ်အဲသူတော့နိုင်ငံသားကပြန်လာတယ်ယောဂဖြစ်တဲ့နေရာကပြန်လာပြီးတော့ဆိုရင်သူကအဲ့ဒီမှာသူယောဂပြုခြင်း14ရက်ရှိပါတယ်ယောဂပြုခြင်းအတူဆုံးကတော့တရက်ပေါ့အရှည်ဆုံးက14ရက်ရှိတော့ဆိုတော့14ရက်ကိုအသွားလာအိမ်မှာပဲအေးဆေးအိမ်မှာပဲအတိတ်ငါမှန်နေပြီးတော့ဟိုအထီးတွေနေအောင်ဘယ်မှလည်းမထွက်ဖ ೇನೆ 14 ရက်တိတိနေရတာက home quarantine ဖြစ်ပါတယ်ဒါက home quarantine ဒါအရင်ကအနောက်နိုင်ငံတွေမှာလည်းကျင့်သုံးပါတယ်နောက်တစ်ခါဒီမြန်မာနိုင်ငံမှာလည်းဟိုနိုင်ငံသားတွေ UN official တွေတန်တမာတွေကိုတော့ကျွန်တော်တို့က home quarantine မှာထားပါတယ်နောက်တစ်မျိုးကတော့ facility quarantine လို့ခေါ်ပါတယ် facility ဆိုတော့အစာဥအခြေပြုပြီးတော့မှအတူတူအိမ်မှာဆိုရင် तू ကထိချို့လို့မလွယ်ဘူးကျွန်တော်နိုင်ငံထဲကကျတော့ तू home quarantine အဆင်မပြေဘူးအဆင်မပြေဆိုတာလူတွေရဲ့စီကံလိုက်နာမှုအားနေတယ်အားနေတဲ့ခါကျတော့ तू ကပြီးတော့ဟို24နာရီလုံးကျွန်တော်ကစောင့်ကြည့်နိုင်တဲ့လူအင်အားမရှိဘူးအချိုးပန်းအောင်ကျမကြီးအာနာပန်းပြောရတယ်အင်အားမရှိတဲ့အတွက်ဒီလူအိမ်မှာ14ရက်အပြည့်
မထွက်ဖက်နေပါမယ်ဆိုတာပြောလို့မရသူကညခိုးထွက်မယ်သူမနေခင်းမှလည်းသူဖေးတောင်းတောင်းမယ်ဒါတွေရှိတဲ့အတွက် home quarantine အစားပေါ့ကျွန်တော်တို့ကအစားဦးအခြေပြုဒါတော့လာကန်တာပြပေးခြင်းဆိုတဲ့ဟာကို facility quarantine လို့ခေါ်ပါဒါဆိုတော့ဘောကကျောင်းလို့ဆိုပသိန်းဆိုပသိန်းဆိုပသိန်းတက်ကတူမှာရှိတဲ့တည်ဆံငန်းလေးတွေမှာထားပြီးတော့ဆလေးရဲ့အချုပ်ဟိုပေါ့တော့လာပြပေးနေတာရှိပါဒါက facility quarantine အဲ့တော့ facility quarantine လို့ခေါ်ပါတယ်ဒါမှမဟုတ်ကျောင်းတို့နောက်ကတိုက်နယ်စေယုံတို့နောက်ကကျေးလက်မှာရှိတဲ့ဒီစေပေကန်းတို့မှာလူပေါ့ဟိုပေါ့အဆောင်လွတ်တွေမှာတည်ဆံငန်းလေးတွေမှာထားပြီးတော့ဆလေးရဲ့ထားတာပြီး facility quarantine လို့ခေါ်ပါတယ်အခုဆိုရင်ရန်ကုန်မှာဆိုရင်တော့ဓမ္မဒုဒ္ဒရှင်စေကင်ကကျောင်းမှာထားတာမျိုးဟာလဲ facility quarantine ခေါ်ပါတယ်နောက်တစ်မျိုးကတော့ကဘာဒီနော်သူကဒီတက်မှတ်ချက်ကိုရိုနာဗိုင်းရပ်စ်လက္ခဏာတက်မှတ်ချက်နဲ့တော့မကိုက်ညီတယ်မဲ့သူကပြန်နိုင်ငံသားပြန်လာတယ်သူကအဖျားတော့ရှိတယ်ပဲသူကဒီခရိုက်တီးရီးယားအရာဆိုရင်သူကဒီဟိုအိုက်ဆိုလေးရှင်းလုပ်ရတယ်မလိုဘူးဒါပေမဲ့သူဒီနိုင်ငံသားလည်းပြန်လာတယ်သူလည်းဖျားလိုက်ဖျားနေတယ်ဆိုတော့သူဒီလည်းစိုးရိမ်ရတဲ့ထဲမှာပါတယ်ဒါမျိုးကြရင်တော့ hospital မှာပဲဆေးဦးမှာပို့ပြီးတော့ဆေးဦးမှာအခန်းအခန်းမှာသူကကွာရင်ထားတာဒါ hospital quarantine ပေါ့เนาะတခြားကြတော့နိုင်ငံသားလေးကြတော့အခုဒီ case number 7ပေါ့အခုမတွေ့တဲ့ Switzerland WHO က staff အသက်58နှစ်အမျိုးသမီး Switzerland သူကသူက home quarantine sorry hotel quarantine Emgallery hotel မှာထားတာ hotel quarantine ပေါ့ hotel မှာထားတာဒါကတော့ hotel quarantine ဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးဟာဒီက quarantine က၄မျိုးတော့ရှိပါတယ်ဒါကတော့သူကယောဂမပြခင်မှာတော့သူ့ကိုထိတွေ့မှုရှိယောဂပိုးရှိဆိုထိတွေ့မှုရှိတဲ့လူကိုအသွာလကန့်တတ်တာကိုဒါက quarantine လို့ခေါ်ပါတယ်နော်အဲ့ဒါဆိုရင်တော့ရှင်းလောက်ရှင်းပါလေကျေးဟိုဆလေးရဲ့ပြည်လို့ရှိရင်တော့လေနေရင်တော့ပြန်ကိုပြေးမှာပေါ့ဟုတ်ကဲ့ဆလေးရဲ့ပြည်ရင်တော့ကျွန်တော်တို့ကအခုဆိုရင်တော့ပြန်ကြည့်ပါလေဒါကဘာလို့လဲသူကျွန်တော်တို့ကတော့အခုဒီနေ့မနေ့တိုင်းဒေသကြီးဆိုးရွားဖွယ်နေညှိတဲ့ခါမှာတော့အကြွေ facility quarantine ဆလေးရဲ့ပြည်ပြီးသူတို့လည်းဟိုပေါ့စီကန်လိုက်လာတယ်ကျမ်းမာရေးလည်းကောင်းတယ်။ဘာလက္ခဏာမှမရှိဘူးဆိုရင်တော့ certificate ပေးဖို့တော့ရှိပါတယ်။အဲ့ကြောင့်ပြန်လို့မယ်ဆိုရင်တော့ဒါသူရှာလေးဒီမှာဆရာရဲ့ပြည့်ပြီးကောင်းမွန်လဲဟိုတော့လာကတ်တ်နေခဲ့တယ်။ဒါမှမဟုတ်ကုဆရာအန်ဒီမရှိတော့ပါဘူးဆိုတဲ့ဟာကျွန်တော်တို့ကဒီရွာကိုပြန်သူရက်ွက်ရွာကိုပြန်မယ်ဆိုရင်တော့လက်မှတ်ကလေးပေးပြီးတော့ပေးဖို့ရှိပါတယ်။ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်။ဟောဆရာကြီးနောက်မေးခွန်းလေးတစ်ခုပါလို့ဆရာကြီး။ဟောနှာခေါင်းစည်းတက်ဆင်ခြင်းနဲ့အလက်စည်းခြင်းတွေပါ။နှာခေါင်းစည်းတွေကလည်းဒီကွက်မှာမျိုးစုံရောင်းနေပါတယ်။ဟုတ်ပါတော့ဘလိုမျိုးနှာခေါင်းစည်းမျိုးကိုဝယ်ယူတက်ဆင်တင်ပါတယ်လဲအခုလက်ဆေးတဲ့အခါမှာလဲအဲဘယ်နှမိနစ်နေရင်တခါဆေးတင်ပါတယ်လဲအဲ့လိုပြောလို့ဖြေကြပါအဲ့တော့ကျွန်တော်ဒီတိုင်းဆရာဝန်ကြီးပေါ့နော်တိုင်းကုဆက်ဆရာဝန်ကြီးဒေါက်တာစောမြတ်ခိုင်ဒေါက်တာစောမြတ်ခိုင်ဖြေပါဦးသူကဓာရီကပညာပေးရဲ့သူကကုဆက်အဘိကုဆက်ပေးကဟိုကုဆက်ရောကဆရာဝန်ကြီးဖြစ်ပါလေသူဖြေပါလိမ့်မယ်မတ်စကာတာရောလီဟိုတဲမနေတဲ့သူအတွက်ကတော့မတ်စကာမလိုဘူးပေါ့နော်အဓိကကတော့ခုနဆက်ပြောတော့တာရှိတယ်လीလက္ခဏာယောဂလက္ခဏာတွေတန်တရားလက္ခဏာတွေရှိတယ်အဲ့တူတယ်ကြလို့ရှိရင်ဟိုမှာတုပ်ပွဲဆန်တဲ့လက္ခဏာဆက်ပြောတော့တယ်ဒါသည်တူတယ်ပေါ့နော်ဒီအခုကိုဗစ်နဲ့တူတယ်အဲ့ဒီလက္ခဏာတွေနဲ့လာတယ်လာပြီးတော့မှနေပြီးတော့တခြားဒီ criteria ဝင်တော့ဒါကိုဗစ်ကိုစဉ်းစားတာပေါ့နော်အဲ့လိုလက္ခဏာရှိတယ်တူတယ်ဆိုလို့ရှိရင်တော့ master ဖို့လိုတာပေါ့ဒါပေမဲ့တဲမနေတဲ့သူအတွက်ကတော့ master ဆရာမလိုဘူးပြီးတော့နောက်တစ်ခါကျတဲမရေးဝင်ထန်းတယ်ပေါ့နော်အများဒီရောဒီဆေးရုံမှာနေတတူကလူနာနေနဲ့ထိတွေ့ဆက်ဆံရတဲ့ကျမရေဝင်ထမ်းတဲ့အနေနဲ့ကတော့ mask ကိုတက်ဖို့လိုပါတယ် mask တဲ့ခါကျတော့လည်းကျမတို့ကျမရေဌာနကဒီတက်မှတ်ထားတဲ့ mask ပေါ့နော်အခါတော့ mask ကိုအသုံးပြုဖို့လိုပါတယ်ရှင်အခုဈေးကွက်မှာဆိုလို့ရှိရင်အပြင်မှာဆိုလည်းတချို့လူတွေတက်နေကြတယ်ပေါ့သူ mask ပြင်ပြီးရောဆိုတဲ့ပုံစံမျိုးပေါ့ကျွန်တော်ပိတ်စာမှတ်တွေလည်းတက်ကြတယ်ဟုတ်ပေါ့ဘလို့ mask မျိုးကတကယ်ကိုကာကွယ်မှုအပြည့်အဝကာကွယ်မှုပေးတာလဲဆိုတဲ့ဟာမျိုးပါကျွန်တော်အဲ့ဒါသိချင်တာပါဗျ Max ပေါ့နော် Max နဲ့ပတ်သက်ရင်သူကအခုကျွန်တော်တို့မှာဒီကျမရေးဌာနအသုံးပြုတဲ့ surgical mask ဆိုတာရှိပါတယ်နောက်ပြီးတော့ N95 mask ဆိုတာရှိပါတယ်အဲ့ surgical mask ဆိုတော့သူကခုနပြောလို့ပေါ့သူအထပ်သုံးတက်လေးပါတယ်အထပ်သုံးတက်ပါသူအမုံမွားတယ်ဆစ်ထုံနိုင်တယ်သူက virus ကိုကာကွယ်နေတယ်ပေါ့အခုက corona virus ကိုကာကွယ်မှာဖြစ်တယ် bacteria ပဲကာကွယ်တာ mask လည်းရှိပါတယ်ကိုရိုနာဗိုင်းရပ်စ်ကသူအကောင်ကြီးတည်တည်လေးအဲ့တော့သူ့ကိုသူ့မှာအတိုင်းတာရှိပါတယ်အတိုင်းတာပုံမူဒီမှာ mask ကိုတွန်းရတာဖြစ်ပါတယ်အဓိကတော့ဒီအခု surgical mask ကတော့ဒီခုနကယောဂဖြစ်နေတဲ့သူကလည်းသူ့ရဲ့နှာခေါင်း
ဘကြထဲရနေပြီးတော့ပိုးတွေမထွက်ဖို့အတွက်ကာဝဲဓာတ်တထားဖို့လိုတယ်ဒီလိုပဲခုနကပြောတိတ်ပြီးတော့အန်ဒီရှိတဲ့နေရာသွားမယ်ဆိုရင်လည်းခုနကရောဂါပိုးရှိတဲ့လူတွေထိတွေ့မယ်ဆိုရင်လည်းဒီဟာဒီ surgical mask ကတတ်ဖို့လိုတယ်နောက်တစ်ခုကတော့ N95 mask 95ခန်းလုံးကာဝဲတာပေါ့အဲ့ဒီမှာလည်းသူကတော့သူကပို့ပြီးတော့ကောင်းတယ်ကျန်းမာရေးဝန်ထမ်းများတို့ကတော့လိုအပ်ရင်အမှန်တရားအန္တရာယ်များပြီးယောဂပိုးရှိအခန်းထဲဝင်ရမယ်ဆိုရင်တော့ N95 mask မလွဲမသွေတတ်အောင်ဖြစ်ပါတယ်ဒါပေမဲ့အများပြည်သူလူထုအနေနဲ့ကျတော့လေဒီလို surgical mask တို့ N95 mask တို့အများတဖို့မလို့ဘူးအဲ့တော့တချို့တန်ရှင်းလုပ်တဲ့လူအဝတ် mask ပေါ့နော်အဝတ် mask ကတော့သူကတော့ဒီ virus တို့မကာကွယ်နိုင်ဘူး virus အမှုန်သေးလေးတို့မကာကွယ်နိုင်တဲ့အတွက်သူ bacteria လောက်ပဲကာကွယ်တယ်အဲ့တော့အကျန်းအားဖြင့်တော့ကိုလုတ်တဲ့လူကဘာလုပ်မလဲကိုဒီဘလောက်တရားအန်ဒီရှိရနေရသွားမလဲဒီပေါ်မူတည်ပြီးတော့သုံးရမှာပဲအခုကျတော့မဖြစ်မနေဈေးဝယ်ရမယ်မဖြစ်မနေဈေးဝယ်မယ်ဆိုရင်တော့ကောင်းတာတော့ surgical mask လာမျိုးရရင်ကောင်းပါတယ်ဘာလို့အဲ့ဒီဈေးလူအန်ဂရစ်ဖက်တဲ့နေရသွားမယ်ဆိုရင်တော့ surgical mask ကောင်းပါတယ်တို့လည်းပဲအဝတ် mask လည်းရှိရမယ်နောက်မတော့လက်ဆေးချင်းလည်းတွဲသုံးမယ်ဆိုရင်တော့သူလည်းတော်တော်တင်းကောင်းဝင်ဖြစ်ပါတယ်ဒါမျိုးအခုကတော့ surgical mask ဝယ်လို့တော့ခက်သွားပြီဝယ်ခစားပြီဆိုတော့အဝတ် mask လည်းကျွန်တော်တို့ကဒီသုံးရမှာဖြစ်ပါတယ်။သုံးရင်တော့လည်းခုနပြောလို့ပေါ့ဒါပေမဲ့လက်ဆေးတာလေးနဲ့တွဲပြီးတော့သုံးမှုလိုပါတယ်။အဲအဲ့တော့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပေါ့ဟိုအကုန်လုံးကတော့ဟို 100% ကတော့ဘယ်ဟာမှမကကွယ်နိုင်ဘူး။ဘယ်ဟာမှတတ်တဲ့ဟာမှလည်းစနစ်ကျတတ်မှဒီ fitting fitness လို့ရတယ်အမှန်လေးလေးပဲကိုထွက်နေလို့မရဘူး။အဲ့တော့ဒီကြားထဲကပဲကူးသွားတယ်လို့လည်းရှိတယ်။N95 mask သုံးရင်းနဲ့လေဟိုအီတလီလိုပါတယ်မှာကုတဲ့ကုတဲ့ဆရာဝန်တွေလည်းကုဆက်ခံရတာရှိသေးတယ်။အဲ့တော့ဒီအကုန်လုံးကိုဒီကာကွယ်နိုင်မှဓပောင်းဆုံးကာကွယ်နည်းလမ်းသုံးမှရမယ်လို့ပြောချင်ပါတယ်။ဒီတစ်ခုလည်းအားကိုးလို့တော့မရဘူးဆိုလို့ကျွန်တော်တို့ကပြောလို့ပါတယ်။ဆက်ကြပါအခုဆိုရင်ကျွန်တော်တို့အိမ်မှာပဲနေပေါ့နော် stay at home ပေါ့ပြောနေကြတယ်။ stay at home ရဲ့အတိတ်ပဲလေးကိုပေါ့ဟောပေါ့ဟိုဘယ်လိုမျိုးလူမျိုးတွေဆိုရင်အိမ်မှာနေတဲ့နေမဖြစ်မနေထွက်ရမှာထွက်ရမယ်ဟောပြောအဲ့လိုမျိုးလေးနဲ့ပြောပြပါအောင်ခင်ဗျအဲဒီမေးခွန်းကတော့ဒုညုံဒုတက်ညချင်မှုဒေါက်တာရေခင်ကဖြေပေးပါလိမ့်ဟုတ်ကဲ့အိမ်မှာနေတင်တာကတော့ဗောနော်ဒီတက်ကြီးရွယ်ဦးတွေတက်ကြီးရွယ်ဦးတွေနောက်ကိုကံအားကြာနေတဲ့သူတွေယောဂအခန်းရှိတဲ့သူတွေပေါ့ဆိုလို့ရှိရင်တော့အိမ်မှာနေတင်ပါတယ်ကလေးငယ်တွေဆိုရင်လည်းဒါကိုကံအားအဲ့တော့လူကြီးတွေတော့မကောင်းဘူးဆိုတော့အိမ်မှာနေတင်ပါတယ်အခုဒီရဲ့ဘိုင်းမှာပြောနေတဲ့ stay at home ဆိုတာကကြာတော့အကုန်လုံးကိုဖြစ်နိုင်လို့ရှိရင်အပြင်မထွက်စေချင်တာကိုယ့်အိမ်မှာကိုနေခြင်းအားဖြင့်ယောဂကုသမှုကိုခြားကျင်တာပေါ့နော်အပြင်ထွက်နေခြင်းအပြင်ကျမတို့ကဒီယောဂပိုးတွေနဲ့ထိတွေ့ရမယ်ပေါ့နော်ဘယ်သူမှပါလာမှန်းလည်းမသိဘူးအဲ့ခါကျတော့ကျမတို့ကဈေးတွေသွားနေမယ်အပြင်တွေသွားနေမယ်ဆိုရင်ဒါဆိုင်တွေမှာထိုင်ပြီးစားတောက်နေမယ်ဆိုလို့ရှိရင်ဘယ်သူယောဂပိုးပါလာမှန်းမသိတဲ့သူတွေနဲ့ကျမတို့ကထိတွေ့ပြီးတော့ယောဂတွေကုသမှာဖြစ်တဲ့အတွက်ဒီယောဂကုသမှုတွေကိုရှော့ချကျင်တဲ့အတွက်ကိုယ်ကလည်းမကုသအောင်မြန်မာတပီလုံးလဲပေါ့နော်ယောဂကုသမှုတွေနည်းသွားစေခြင်းတဲ့အတွက်ကျမတို့က stay at home ဆိုပြီးတော့ဒီအပိုင်းမှာပြောထားတာဖြစ်တယ်ပေါ့နော်အဲ့တော့ stay at home ဆိုတော့လူတိုင်းလူတိုင်းကတော့ဖြစ်နိုင်ဘဲမှမသွားဘဲနဲ့အိမ်ထဲမှာပဲနေရင်တော့ကောင်းပါတယ်ပေါ့နော်ခုနကပြောတဲ့သူတွေကတော့ဒါမဖြစ်မနေကိုပဲလုံးဝအပြင်မထွက်သင့်တဲ့ stay at home လုပ်သင့်တဲ့လူတွေပါကာကွယ်ကုသဆေးဆိုပြီးတော့ကျွန်တော်တို့ကာကွယ်ဆေးဆိုပြီးတော့ရောင်းနေကြတယ်ပေါ့နော်အဲကာကွယ်ဆေးရောရှိပြီလားလို့ပါဗျဒီမေကတော့ဒေါက်တာတမ်းမထွက်ဖြေပါလိမ့်မယ်ဘာသုံးကကာကွယ်ဆေးရှိပြီလားဆိုတော့အမေကိုပြန်ဖြေဖို့ဒီယောဂါကဘာပူဖြစ်တဲ့ပူရဲ့အကြောင်းတော့မှကျွန်တော်တို့သေချာမသိသေးပါဘူး။မသိသေးတဲ့အတွက်ဒီပူအကြောင်းကိုသိမှကျွန်တော်တို့ကာကွယ်ဆေးဆိုတော့တည်ဖြုံလို့ရတာ။အဲ့တော့အခုကာကွယ်ဆေးလည်းကျွန်တော်တို့လောတဲ့ရှိမပေါ်သေးဘူး။ကုသတဲ့ဆေးလည်းမပေါ်သေးဘူး။ကျွန်တော်တို့လောတဲ့ Facebook မှာရေးနေတာရှိတယ်။ဒေါက်တာထွန်းကတော့chloroquine နဲ့ azithromycin နဲ့တောက်ရင်ပြောက်တယ်လို့ပြောတယ်ဂျပန်ကဘာဆေးကိုတောက်ဝင်ပြောက်တယ်လို့ပြောတယ်ဒါပေမဲ့အဲ့လိုကျွန်တော်ဆေးပညာမှာကအဲ့လိုလုံးလို့မရဘူးကျွန်တော်ကဆေးတစ်ခုကတကယ်ပြောက်တယ်မပြောဘူးဆိုတော့ဆန်းသက်မှုပေါင်းယာနဲ့ထောင်နဲ့ခြီးပြီးဆန်းသက်လို့သူ့မှာဘာဆိုင်အဖက်မှမရှိဘူးတကယ်လည်းပြောက်တယ်ဆိုတော့ဟို clinical trial ပေါင်းအများကြီးလုပ်ပြီးတဲ့ခါကျမှကျွန်တော်ရဲ့ပုံနှိပ်စာအုပ်ထဲကိုဝင်လာတာဖြစ်ပါတယ်အဲ့တော့အဲ့ဒီခါကျတော့ကျွန်တော်ကအဲ့ clinical trial တွေကအချိန်ယူရပါမယ်အချိန်ယူရဖြစ်တဲ့အတွက်လောလောဆယ်မှာဟို Facebook မှာရေးနေတဲ့ဟာတွေအားလုံးသိဟိုဆေးရတော့ပြုတ်တယ်ဒီဆေးရတော့ပြုတ်တယ်နောက်ဘောင်ဘာသေးရတော့အဲတဘာရွက်တွေပြုတ်တော့ပြုတ်တယ်အဲဂျင်းနေစားလို့ရှိရင်ငါတို့ကမကူဘူးကကွယ်အကကွယ်ပြည့်တယ်ဘာသီယိုရီ background မှာမရှိပါဘူးဘာ trial မှာမရှိပါဘူးကျွန်တော်
အဲ့ပြောတဲ့လူတွေကိုယ်တိုင်လည်းကိုဗစ်ဆိုတာမြင်အောင်မြင်မြင်ဘူးတဲ့လူတွေမဟုတ်ပါဘူးเนาะအဲ့တော့ပြည်သူလူထုကိုကျွန်တော်ပြောချင်တယ်ခုကြုံနေရတဲ့ကျွန်တော်ကြုံနေရတဲ့ကိုဗစ်ကကမ္ဘာမှာအခုချိန်ထိတစ်ခါမှမပေါ်သေးတဲ့ယောဂအသစ်တစ်ခုအဲ့ယောဂအသစ်တစ်ခုကဟိုတမာရွတ်ပြုတ်ရင်းနဲ့ပြောင်းဝင်ယောဂလို့ကျွန်တော်ပြောနိုင်ဘူးเนาะဆေးရုံပဲကြီးလိမ့်ပြီးပြောင်းဝင်ယောဂလို့လည်းကျွန်တော်ပြောလို့မရဘူးအဲ့တော့တစ်ခါမှမမြင်ဘူးတဲ့ယောဂကျွန်တော်ဆရာဝန်တွေကိုယ်တိုင်တော့မှအခုထိတစ်ခါမှမမြင်ဘူးတဲ့ယောဂကိုဟိုဟိုမှန်တမ်းပြီးတော့ဟိုဝမ်းနဲ့ပြုတ်တယ်ဒီဟန်နဲ့ပြုတ်တယ်ဆိုပြီးတော့လာပြီးတော့ပြောကြလို့ရှိရင်မယုံပါနဲ့ကျွန်တော်ဘာနဲ့မှပြောင်းကူလို့မရပါဘူး။ဘာနဲ့မှပြောင်းကူလို့မရဘူး။ကာကွယ်သေးတဲ့ကုရင်တိမရှိပါဘူး။မရှိတဲ့အတွက်လည်းကျွန်တော်ကဒီယောဂကိုကျွန်တော်ပြည်သူလူထုအထက်ခါတည်းလဲလဲသတိပေးတဲ့ဟာကိုပဲကျွန်တော်လုပ်လို့ရအောင်။အဲ့ဒါကိုထက်ခါတည်းလဲသတိပေးနေရသည်ကျွန်တော်မှကုသရာစိတ်မရှိလို့သတိပေးနေတယ်ဆိုတော့ပြည်သူလူထုကသဘောပေါက်စေချင်ပါလေ။အဲ့တော့ကုသဖို့စိတ်ရမရှိဘူး။ဒါပေမဲ့ကုသဖို့စိတ်မရှိဘူးဆိုမဲ့ဒီဗိုင်းရပ်စ်ရဲ့သဘောသဘာဝအရဗိုင်းရပ်စ်ကသူ့ကသူအချိန်တစ်ချိန်ကြာလို့ရှိရင်သူ့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ virus ပမာဏကတဖြည်းဖြည်းနဲ့ပြန်ကြာပြီးတော့ပျောက်သွားတာနော်အဲ့ဒီအထိကိုကျွန်တော်ကတောင့်ခံနိုင်ဖို့လိုတယ်အဲ့တော့အဲ့လိုတောင့်ခံနိုင်ဖို့အတွက်ကကျွန်တော်ဘာလုပ်လဲဆိုတော့ကိုယ်ကစနစ်စေကောင်းဖို့လိုတယ်သူကဖျားနေတယ်ဆိုတဲ့အချိန်မှာကျွန်တော်ကအဖျားကြအောင်ကျွန်တော်လှုပ်ပေးရမယ်ချောင်းနေဆိုတဲ့အချိန်မှာချောင်းဆိုးတာသက်သာအောင်သူများကိုမကူအောင်ကျွန်တော်ကကာကွယ်ပေးရအန်နေတယ်ဆိုလို့ရှိရင်သူ့ကိုမအန်အောင်ကျွန်တော်ကကာကွယ်ပေးရအဲ့ဒါအဲ့လိုလုပ်ချင်းသည် body support လုပ်ပေးရbody support လုပ်ဝေးခြင်းဒီဘာဖြစ်တာလဲခဏက virus ကတဖြည်းဖြည်းနဲ့တက်လာပြီမှန်တယ် तू က level တစ်ခုထိတော့ तू အမြင်ဆုံးတက်မှာတက်ပြီးရင်တဖြည်းဖြည်းနဲ့ तू ဘာဖြစ်တော့ပြန်ကြသွားအဲ့ပြန်ကြတဲ့အချိန် virus ဖောက်သွားတဲ့အချိန်ကြလို့ရှိရင်ကျွန်တော်အားလုံးကအဲ့မှာပြန်ပြီးတော့အသက်ရှင်သွားနိုင်တာပေါ့နော်အဲဒါကြောင့်ကျွန်တော်ကဒီမှာကျွန်တော်ကဆေးကုတဲ့အချိန်မှာကုစရာဆေးမရှိဘူးဒါမှမဟုတ်ဆေးရုံဘာလို့ခေါ်ထားလဲကုစရာဆေးမရှိရင်ပြက်ထားတော့မှာလားမဟုတ်ဘူးကုစရာဆေးမရှိပေမဲ့ကျွန်တော်ကခန္ဓာကိုယ်ရဲ့ကိုယ်ကံကိုကောင်းလာအောင်ကျွန်တော်ရဲ့လူနာရဲ့ခံစားရတဲ့ယောဂဝင်ရလက္ခဏာကိုသတ်သားအောင်ကျွန်တော်စိတ်ဝင်နေပြီးတော့စီစဉ်ဆောင်ရတာဖြစ်ပါတယ်။ဒါကလူတယောက်ချင်းပေါ်ပြောတာဖြစ်တယ်လို့ဒီ virus ဒစီစီးတစ်ခုရဲ့ပြန့်နှံ့မှုကလည်းဒီသဘောပါ။စာရင်းကစိုက်ရင်တယောက်နှစ်ယောက်သုံးယောက်လေးယောက်ငါးယောက်နဲ့စိုက်ဖြည်းဖြည်းနဲ့ gradually အပေါ်တနိုင်ငံလုံးနိုင်ငံတစ်ခုနဲ့ချင်းချင်းအပေါ်ထိုးတက်သွား။ထိုးတက်သွားပြီးရင်အကြီးအကျယ် outbreak တွေအကြီးအကျယ်ဖြစ်ပေသေတဲ့လူတွေအပြိုက်တွေပြီးရင်တစ်ချိန်ချင်းကြာရင်သူကပြန်ပြီးတော့ပြန်ယော့သွားပြီးနောက်ဆုံးမှာ zero ဖြစ်သွားမှာ။အဲ့ဒါအဲ့လိုမျိုးယောဂရဲ့ train ကြီးကအဲ့တိုင်းပဲသွားပါတယ်။သွားတဲ့အခါမှာလူတယောက်မှလည်းဒီလိုသွားတယ်နိုင်ငံတကာနိုင်ငံရဲ့သွားတဲ့နှုတ်ကလည်းဒီတိုင်းပဲသွားပါ။ဒါကြောင့်တရုတ်ကဒီအမြင့်ဆုံး level ကိုကြာသွားပြီးတဲ့နောက်မှာအခုလောဆယ်အောက်ထဲကိုရောက်သွားဖြစ်တယ်။သူကိစ္စပြီးသွားပြီ။အခုအီတလီနဲ့အမေရိကန်ကတော့ဟိုအမြင့်ဆုံး level ကိုဆက်ပြီးတော့ရောက်။သူလည်းမကြခင်တဖြည်းဖြည်းနဲ့ဒီလိုအောက်ကိုဆင်းဆင်းသွားပါ။မြန်မာပြည်ရဲ့အနေအထားကျတော့အခုမှဒါလေးပဲရှိသေးတယ်။အပေါ်မလာသေးဘူး။ဟောကျွန်တော်ကချိုးတင်ပြသမှုတွေအဲ့တော့ကိုလုပ်နေရတာဖြစ်ပါတယ်။ဆိုင်ခင်ဗျာအခုဆိုရင်လည်းဘောနော်ပြောင်းနေနောက်တယ်ပဲဖြစ်ဖြစ်ပေါ့အဲ့လိုပဲပြောနေကြပါအရက်တောက်လို့ရှိရင်ကိုရိုနာဗိုင်းရပ်စ်ကိုမကူးနိုင်လို့ပြောနေတာလေးကိုဆက်လေးဆက်ပြောပြပေါ့ခင်ဗျာအရက်တောက်လို့ရှိရင်ကိုရိုနာဗိုင်းရပ်စ်ကိုမကူးနိုင်ဘူးလို့လည်းတချို့ကပြောတယ်နေပူရင်ဒီဗိုင်းရပ်စ်ကမသိမ့်ဘူးလို့လည်းအဲမရှိဘူးလို့လည်းပြောတယ်ဒါရီကကျွန်တော်တို့ကဆန့်သက်ချက်တစ်ခုမှမရှိသေးဘူးဒါပေမဲ့အရက်တောက်လို့မသိဘူးဆိုတဲ့ဟာတော့လုံးဝမှားပါတယ်လုံးဝမဖြစ်နိုင်အောင်နေပူလို့ဆိုတာလဲကျွန်တော်ကလောဆယ်စဉ်းစားကြည့်တော့ကျွန်တော်တို့လည်းပူတဲ့အာဖရိကနိုင်ငံတွေတော့သေသေးတာကြီးအဲကျွန်တော်ကနေပူလို့ဒုဗမာပြည်အကန်ကောင်းနေတယ်နေပူလို့ငါတို့ရှိအောင်မဖြစ်ဘူးဆိုတာအဲ့ဒါဟိုကျွန်တော်ကို confidence ရော့သွားလိမ့်မယ်တကယ်ငါတော့နေပူတဲ့နိုင်ငံမှာနေနေတာငါအရက်တွေတောက်နေတာအရက်တွေတောက်ပြီးနေပူတဲ့နိုင်ငံနေရတာငါ covid ကူးမဲ့ကောင်မဟုတ်ဘူးငါသွားကျင်သလိုသွားဝင်နေကျင်သလိုနေဝယ်ဆိုရင်အဲ့ဒါဆိုရင်တော့တကယ်covid ကိုဖိတ်ခေါ်သလိုဖြစ်ပါလိမ့်မယ်ဒီရည်သည်မှန်ကန်တဲ့အယူအဆတွေမဟုတ်ပါဘူးခင်ဗျာအခုနောက်ဆုံးမေးချင်တာကတော့ဟောပေါ့ဆရာကြီးတို့အနေနဲ့နောက်ဆုံးပေါ့ပြည်သူပြည်သားတွေပတ်သိမ်မျိုးသူမျိုးသားတွေကိုကိုရိုနာဗိုင်းရပ်အတွက်ပေါ့နော်ဘယ်လိုတွေပြင်ဆင်သင့်တယ်အဲဘယ်လိုမျိုးတွေမျိုးဟိုနေတိုင်းစားတောက်ရမယ်ဆိုတဲ့ဟာလေးကိုပြောကြပေးပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်တို့အနေနဲ့ကတော့အခုကျွန်တော်အရောက်တိုင်းပြည်သူ့မှာကုသဥစ္စာဌာနနေနဲ့ဒီအရတန်း26မြို့နယ်မှာရှိတဲ့လူပေါင်း 6,300 ကျော်ပတိမြို့ပေါ်မှာနေထိုင်ကြတဲ့ပတိမြို့နယ်မှာနေရတာတွေရောစုပေါင်း 3,000 ကျော်ရှိပါတယ်အဲ့တော့ကျွန်တော်တို့နေနယ်ကတော့ဒါကာကွယ်ရေးလုပ်ငန်းတွေကိုလည်းဒါဇန်နဝါရီလတည်းကလုပ်နေပါပြီဒါပေမဲ့ခုနကပြောပေါ့နော်ကျွန်တော်ကျောင်းမကြီးဝန်ထမ်းတွေလည်းတော်တော်လေးပညာလည်းပေးပါတယ်ကျွန်တော်အမျိုးမျိုးလည်းပညာပေးတယ်
တန်ချက်စနဲ့လည်းကြီးညာတယ်ဟောပြောပွဲလည်းလုပ်တယ်နောက်ပြီးတော့မှလိုက်နာဖို့လည်းပိုစတာလည်းကတ်တယ်နောက်ကျွန်တော်တို့အပြင်ပေါ့နော်တိုင်းဒေသကြီးအစိုးရကလည်းကော်မတီနဲ့ထင်းကျော်ရေးကော်မတီလည်းဖွဲ့ထားပါတယ်ဖွဲ့ပြီးတော့မှဌာနဆိုင်လည်းအကုန်ပါပါတယ်လူမျိုးအသင်းဖွဲ့လည်းပါတယ်ဒါတွေကတော့ကျွန်တော်တို့မျိုးသားရေးတာဝန်ဖြစ်ပါတယ်ကျွန်တော်တို့ဒီကျမ်းမာရေးဝန်ထမ်းကြီးပဲလှုပ်လို့ရတဲ့လုပ်ငန်းမဟုတ်ဘူးအဲ့တော့လူထုပါရပါမယ်ပြည်သူပါရပါမယ်နောက်တူဦးတယောက်ချင်းလည်းပါရပါမယ်တူဦးတယောက်ချင်းပါပြီးတော့ဒီကျွန်တော်တို့ဒီပဋိပဒူပဋိပဒားတွေရော AI တိုင်းနဲ့မှရှိတဲ့ပြည်သူပြည်သားတွေရောမြန်မာပြည်မှာရှိတဲ့ပြည်သူပြည်သားတွေရောဖြစ်နိုင်ရင်တော့ကိုဗစ်ကြောင့်တယောက်မှဖိတ်ဆင်မရှိသေးချင်ပါဘူးမရှိသေးရင်ဆိုကျွန်တော်တို့ကနံပါတ်1ကတော့အကုန်လုံးကအများနာ노ကြပဲကြောက်ရှောင်းနေတာရှောင်းရမယ်ဆောင်းနေတာဆောင်းရမယ်ဒါအပြင်လည်းပဲဒီကျွန်တော်တို့လိုအပ်ရင်လိုအပ်တယ်လို့မဟာဗျူဟာနိဗျူဟာများလည်းအချိန်တပင်းကြီးချမှတ်ဖို့လိုပါတယ်။ဘာလို့ကျွန်တော်တို့အခုတော့ကျွန်တော်တို့အားလုံးကတော့လုပ်နေပါတယ်။ဒါတော့ကျွန်တော်တို့ AI တိုင်း drawing နဲ့လုပ်လို့လည်းမရအောင်မြန်မာပြည်ဒီလုံးလုပ်ရမယ်။နောက်ဘူဆိုပြည်တော်စုရတရိသအစိုးရဖွဲ့အကုန်လုပ်ရပါမယ်။လုပ်တဲ့အခါမှာလည်းပဲဒီကျွန်တော်တို့ကအထီးရောက်ဆုံးနီလန်းအထီးရောက်ဆုံးကာကွယ်တဲ့နီလန်းအထီးရောက်ဆုံးစီမံခန့်ခွဲရေးနည်းလမ်းလေးတုံးဖို့လိုပါတယ်။ဒါဆိုကျွန်တော်တို့ကပဋိပဒေပဋိပဒေမှာမထိခတ်အောင်ကျွန်တော်တို့ကတိုင်းလူစုလူဝေးရှောင်းရင်းဒီအကောင်းဆုံးနည်းလမ်းဖြစ်တယ်ဆိုတာလည်းကျွန်တော်တို့ကပြောခဲ့ပါတယ်။ပြောတော့ညာလေဒါဆိုတော့ကျွန်တော်တို့ကလူကလူရဆုနေကြဆုတဲ့ခါကျကျွန်တော်တို့ကအများဆုံးအန္တရာယ်ရှိတဲ့ပဋိပဒေချောင်းတာကန်းကြီးတွေခေါ်ရင်ကြီးညောင်ချောင်းတာအစိုက်ကန်းကြီးတွေကျွန်တော်တို့ဒါဒေသနာအမိတ်နေနဲ့ပိတ်ရတာရှိပါတယ်။ပိတ်တဲ့ခါဒါပေမဲ့ဒီကြားထဲဖောက်ပြီးတော့မှကိုယ်တည်းရဖွင့်တယ်ဖွင့်ရမှာအရင်တို့ဖြစ်နေတယ်ကျွန်တော်တို့ကစိုးရိမ်လာတဲ့အတွက်လူစုလူဝေးနည်းနည်းကနည်းအောင်ဒါထပ်ပြီးတော့ရှော့ချပြီးအမိန့်ထုတ်ရပါမယ်ဒါနဲ့လည်းမလုံလောက်သေးပါဘူးဒါဆိုကျွန်တော်တို့ကအခုဆိုအားလုံးက local transmission ဖြစ်တဲ့ case number 8ကဆိုရင်ဒီပြည်တွင်းကကူးတဲ့ရောဂါဖြစ်တဲ့ပြည်တွင်းကကူးဆက်ခံတာဖြစ်ပါတယ်ဘယ်မှမသွားဘူးငယ်ငယ်မသွားဘူးပဲနဲ့ကူးဆက်ခံတာဖြစ်တဲ့သူကတဏ္ဍာငံလုံးကိုဖြန့်နေတယ်သွားရတဲ့အတွက်သူကဘယ်သူပဲဝါသည်ကိုရိုနာဗိုင်းရပ်ရှိမယ်ဆိုတာပြောလို့မရအောင်အဲ့တော့အားလုံးကမိမိလည်းကိုရိုနာဗိုင်းရပ်ရှိနေတယ်ကိုနဲ့ပတ်ဝန်းကျင်မှာရှိတဲ့လူကလည်းဖြစ်နိုင်တဲ့အတွက်တူးတယောက်ချင်းကတော့အများအား universal precaution ဆိုပြီးတော့ယူဖို့လိုပါတယ်ဒါမို့နော်အဲ့ဒါလေးကဒါပေမဲ့တူးချင်းတူးချင်းမိမိကိုယ်ကိုအရင်ကာကွယ်ဖို့လိုပါတယ်နော် protect yourself first အဲ့ဒါလိုဖို့လိုပါတယ်အဲ့ဒါလိုမှအကောအများရန်လူကိုသတိရှိနေရမယ်။ဘာဖြစ်ဖြစ်အပြင်ကိုအကွေမထွက်မယ်မထွက်မယ်ဆိုလဲလူအရင်တော့လူထူထတဲ့နေရာသွားမယ်ဆိုရင်တော့ပို့ပြီးတော့ဖြစ်နိုင်မသွားပဲနေမယ်။သွားမယ်ဆိုရင်လည်းအကာအကွယ်ယူမယ်။ပြီးရင်လူအပ်တဲ့ဟာလုပ်ပြီးလုပ်ပြီးရှင်မြန်မြန်လာမယ်။ပြီးရင်ဒါခုနကအိမ်ရောက်နေဆိုရင်လည်းလူထူထတဲ့နေရာပြန်လာချင်းအဝတ်တွေချွတ်ပြီးတော့လဲရမယ်။ဘာလို့ကတ်ပါလာမယ်။ကတ်ပါတာအမြန်ကိုသူ့အဝတ်လျှော်စက်ထဲပို့ရမယ်။ဖက်တဲ့ချွတ်ရမယ်။အဲ့လိုမျိုးဒါတဲ့အိမ်မှာကိုယ့်အဲ့မိသားစုကိုကူးသွားမယ်ကိုကအပြင်ထွက်လိုက်တယ်ဆိုရင်ကိုယ့်အဲ့မိသားစုကူးသွားမယ်ဒါမျိုးတွေကကိုယ့်မိသားစုကိုဟိုညာဟိုတနာတယ်ဆိုရင်တော့ကျွန်တော်တို့ကဒါလိုက်နာကိုလိုက်ရမယ်ပြန်လာတာနဲ့ကိုဒီကိုယ့်ကလေးကိုမကင်နဲ့ဟိုသွားမချင်းရောမနှမ်းနဲ့ဟိုကလေးကိုကပါလာရင်ကလေးကိုကူးသွားမယ်ဒါမျိုးတွေရှိတယ်တော့နော်ကိုယ့်ရဲ့အဖေမေအဖိုးကြီးဖွားကြီးကူးသွားမယ်ဒါမျိုးတွေကိုကျွန်တော်ကတူးချင်းကအမြဲတမ်းကိုလိုက်နာဖို့လိုပါတယ်ဒါမျိုးလည်းကျွန်တော်ဟိုအပြင်ကိုမထွက်ပါနဲ့ဆိုတာခုနအောင်တော်ဒီခင်ပြောတဲ့ဟာမျိုးမထွက်ပါနဲ့ထွက်ပြီးလို့ရှင်လဲလိုက်နာရမယ်ဟာဒီအိမ်ကိုမဝင်ခင်မှာလိုက်နာမယ်လက်ဆေးရမယ်ပြန်လာပြီးတော့အဝတ်တွေလက်ပြရမယ်ဒါတွေရှိပါလိမ့်မယ်တော့နောက်တစ်ခုကတန်းကျမရေးတန်းကျမရေးဌာနရောဆေးဝန်ကြီးတွေရောတန်းကုသရောကုသဆရာဝန်ကြီးတွေရောနောက်ပြီးတော့လူမျိုးရေးအသင်းဖွဲ့တွေရောတန်းဆိုးရအဖွဲ့ဝင်များရောအခုတော့အားလုံးကဝိုင်းပြီးတော့ whole society approach whole တော့ government approach လုပ်နေပါတယ်ဒီတိုင်းအရာတနေတာကြီးတွင်းမှာပတိန်ပတိန်များများရောကင်းဖို့တဲ့ဥရခါမှာဒီလူဒီဟာလေလိုက်နာဖို့လိုပါတယ်။နော်လိုက်နာလို့လိုပါတယ်။ခုနကလူစုလူဝေးမလုပ်ပါနဲ့ဆိုလူစုဝေးတွေကိုနည်းနည်းရှောင်ဖို့လိုပါတယ်။ဒါတော့အခုဆိုရင်ကျွန်တော်တို့ကဒီအလူမင်္ဂလာဒီတော့မှနည်းနည်းရှော့နေရပါတယ်။ဒီတလခွဲပါမယ်။ကျွန်တော်ဒီ၅ပတ်ဧပြီလ30ရက်နေ့ချီအောင်ကျွန်တော်တို့နိုင်ငံအတွက်ရောကျွန်တော်တို့ပတိန်အတွက်ရောအရာတွေတော့ဒီချိန်ဟာအရေးကြီးဆုံးချိန်ဖြစ်ပါတယ်။ဒီချိန်လေးကိုသိခံနိုင်ရင်ကျွန်တော်လွတ်သွားပါပြီလွတ်သွားပါပြီဒီချိန်ပြီးရင်ကျွန်တော်ဒီတလာခွဲငါးဘက်ကိုတော့တကယ်ကိုအင်တာအားရလုပ်ဖို့ရမယ်အားလုံးကလည်းလိုက်နာဆောင်ရမယ်ဆိုရင်တော့ကျွန်တော်ထမတယ်ဒီလွတ်ကင်းသွားမှာပါဟိုဘက်မေလာတိုင်းဆိုရင်ကျွန်တော်ထမမေလာအလိုက်ဆိုတော့ကြာသွားပြီ
အခုဆိုရင်တော့တရုတ်နိုင်ငံမှာလည်းကြာဆင်းနေပြီအီတလီမှာလည်းဖြစ်ပေါင်းကြာနေပါပြီ။နောက်ကျွန်တော်တို့ကလည်းနိုင်ငံအဝင်ထွက်တွေလည်းတော့ချင်းဆွထားတယ်။ဒါပေမဲ့ဒီကြားထဲမှာတော့အခုကျွန်တော်တို့လိုအပ်တဲ့မဟာဗျူဟာနည်းဗျူဟာများလည်းကျင့်သုံးပါပါ။နိုင်ငံတော်ဆင်းနေလည်းကျင့်သုံးဖို့စောင့်ကြည့်နေပါတယ်။အချိန်နဲ့တပည့်ကြီးတို့ကလည်းလိုအပ်တဲ့ဒီလမ်းညွှန်ချက်များနဲ့ဆွေးနွေးကြမှာလို့ဆိုမှာဖြစ်ပါတယ်။အဲ့တော့တချို့ကလည်းမေးပါဘောလော့ခ်ဒေါင်းမလုပ်သေးဘူးလော့ခ်ဒေါင်းလို့ရှင်ကျွန်တော် channel site ဖြစ်နေရှိသေးတယ်။နော်လူတွေမှာစာဝတ်နေထိခဲ့သွားမယ်။စီးပွားရေးထိခဲ့သွားမယ်။ဓာတ်မွေးတွေလည်းကြည့်ရပါတယ်။အဲ့တော့ဒါကတော့နိုင်ငံတော်ဆင်းရဆုံးဖြတ်ပါလိမ့်မယ်။ဒါပေမဲ့ခုနကပြောလို့ပေါ့အခုချိန်မှာတော့နံပါတ်1ကလူစုလူဝေးရှောင်ရမယ်။ stay at home လုပ်ရမယ်။နောက်ပြီးတော့လိုအပ်တဲ့ဒီကျွန်တော်ခုနကနှဆင်းရေးပေါ့နော်ကူးစက်ပုံနီလန်ဖြတ်တော့မယ်။လက်ဆေးဓာတ်တွေနောက်ပြီးတော့ဒီ cough etiquette ခေါ်တဲ့နာချောင်းစရာလိုက်လာမယ်စီကန်းတွေနော်ဓာတ်တွေနဲ့တော့သတင်းပို့ဝေးကြည့်ပါလေ။နော်နိုင်ငံသားပြန်လာတယ်ယောဂကူးစက်မှုတန်ရာရှိတယ်အခုကျွန်တော်တို့ကထောက်လန်းနေတဲ့ခါမှာလဲပြည်သူများအနေနဲ့သတင်းပို့ဖို့လိုပါတယ်။သတင်းပို့မှကျွန်တော်တို့ကဒီလူကြီးအကုန်လုံးဖြတ်မှာဖြစ်တဲ့အတွက်အဲ့ဒါလည်းသတင်းပို့ပြီးမှဝိုင်းထင်ဖို့လိုပါတယ်။နောက်တစ်ခုကတော့တချို့ကြောက်တင်တာလဲကြောက်ပေးပါတချို့ကျတော့ကျွန်တော်တို့ကဒီအရေးပေါ်ဆေးရုံစောင့်အောင်မယ်ဆိုရင်လဲချို့ကျတော့ကျွန်တော်တို့အနေနဲ့ကဒါတွေမကူးစက်အောင်တော့အကုန်လုံးကြာစီမှာပါပဲရအောင်ရောလုပ်မယ်တော့မဟုတ်သေးပါဘူးကျွန်တော်တို့ကလူမှုအတွက်အနေအကင်းဆုံးဘေးကင်းဆုံးဘာလို့ဆိုတော့အီတလီမှာဆက်လို့တွေ့ပါလိမ့်မယ်ဘာလို့ဆိုတော့လူနာတွေကိုလမ်းမှာပဲဟိုဆေးရုံမှာရှန့်သွားလို့မို့လမ်းပေါ်မှာချပြီးတော့လူနာတွေကိုဟိုဝီချဲတွေနဲ့ထားပြီးတော့ကူရတာရှိပါဒါဆိုအန္တရာယ်များပါတယ်အဲ့ဆိုအီတလီဟာမျိုးဇမ်မိုတက်ကိုလူပေါင်းလူနာပေါင်း600 900လောက်တိစုံနေဖြစ်ပါတယ်အဲ့တော့ရေးပေါ်ဆေးရုံလို့တခါမှဒါသည်ဘေးကင်းလုံးဆုံးပါတယ်တိတကံနေထားရတဲ့ကုဆတ်မှုနဲပါတယ်ဒါမိုးလေးတွေကတော့ကျွန်တော်တို့တချို့အနေနဲ့ဒါအများအတွက်ဒါလေးတွေကတော့အနေနဲ့ risk ရှိတော့လဲပဲပတ်ဝန်းကျင်လူများရှိတော့လဲကျွန်တော်တို့ဒါလေးတွေကိုလည်း light show ပေးသေးချင်ပါတော့ဆိုတော့အပြင်မှာဆေးဥမှာပသိမ်ဆေးဥမှာရှန့်လာတယ်ဆိုရင်ထားเสียရနေရမရှိရင်အဲ့လိုမျိုးလမ်းမထားရမျိုးဖြစ်သွားရင်ဈေးညာနေမှာထားရင်ပိုကူးနိုင်ပါတယ်ဒါမျိုးချို့ရလေးတွေကျတော့အရေးပေါ်ဆေးဥလုံးမယ်ဆိုရင်လုတဲ့နေရာလေးတွေကိုတော့ဒါလူလူနေနဲ့ဒါအများကျတဲ့မျောကုပ်ပြီးမှဟိုကန့်ကွက်တာမျိုးတွေပဲမလုပ်ဖိုင်းတဲ့ဒါလေးတွေကိုဒါလေးကဟိုပေါ့တခြားစနစ်တကျဒါကျွန်တော်တိုင်းဆိုးအနေနဲ့စီမံတာဖြစ်တဲ့အခါမှာလည်းဟိုလိုက်လာပြီးဟိုပေါ့လိုက်ရောပေးသေးချင်ပါတယ်ဘာလို့ဆိုတော့တစ်ခုတင်းခံနေမယ်ဆိုရင်အကယ်၍သာလူနာတွေများလာလို့ထားစရာမရှိလို့ဟိုအရေးပေါ်ဆေးဝင်မရှိရင်ကျွန်တော်တို့ကဆေးဝင်မှာပဲဈေးညာနေမှာထားရမယ်အားဆိုအခြားလူနာတွေကူးသွားမယ်အဲဆရာဝန်တွေဆရာမတွေကူးသွားမယ်ဆိုရင်ကျွန်တော်တို့အတွက်ပို့ပြီးတော့အဲ့ဒီမှာတစ်ခေါက်ပါလိမ့်မယ်ဒါမို့ဒီတချို့အားလေးတွေကတော့ဟိုအရေးပေါ်ဆေးရုံကတရုတ်နောက်ပိုင်းကကူညီအကဲဒါနိုင်ငံတော်ကမူမနေပြီးတော့ဘောလုံးကင်းနေပါပဲအရေးပေါ်ဆေးရုံဆောက်ပြမယ်လို့ကဲ့မေထိုးပြီးတော့တရုတ်နိုင်ငံအစိုးရကူညီနေအရေးပေါ်ဆေးရုံဆောက်မယ်ဆိုရင်ဒါလေးဆိုရင်တော့ပို့ကောင်းတာပေါ့ဒါလည်းနိုင်ငံတော်ပြည်တော်စုဆင်ကလည်းပဲလိုအပ်တဲ့အောင်မြင်မီရနိုင်ငံတွေရဲ့ဒီနိုင်ငံသားရေးဌာနအနေနဲ့လည်းပဲဝန်ကြီးဌာနအနေနဲ့ချိတ်ဆက်လို့ပို့ရှိပါတယ်ဒါပေမဲ့ဒါလေးကတော့အနောက်လာမဲ့စီစဉ်နေပေါ့ကျွန်တော်တို့ကတော့ဘေးကင်းအောင်တော့စီစဉ်နေပါမယ်ပြည်သူကအားလုံးကတူးချင်းတောက်ချင်းနဲ့ပြီးတော့လိုက်နာပေးကြပါလို့ဒါပြောကြားရင်းနဲ့ပဲကျွန်တော်နေကုန်ဆုတ်ရပါတယ်အဲ့တော့ကိုဗစ်နဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့နိုင်ငံရဲ့အနေအထားလေးတစ်ခုစောက်ပြီးတော့ညနေလေးပြောပြချင်ပါတယ်ကျွန်တော်တို့ကိုဗစ်ကိုစတွေ့တာခုလာဒီနေ့ဆိုလို့ရှိရင် case number 8ကိုရောက်သွားပြီးတော့8ရောက်ရှိသွားပြီအဲ့8ရောက်ရှိသွားတော့အဲ့မှာcase number 8ကကျွန်တော်တို့အတွက်အင်မတန်ကြီးကျယ်တဲ့ပြဿနာကြီးတစ်ခုဖြစ်လာ။ဘာလဲဆိုတော့ရှေ့က case 1 2 3 4 5 6 7အကုန်လုံးကနိုင်ငံခြားဝင်လာတာ။အော်နိုင်ငံခြားဝင်လာဖြစ်တဲ့အတွက်သူကနိုင်ငံခြားကတည်လာတဲ့လူဖြစ်တယ်။နိုင်ငံခြားတည်လာလို့ဖြစ်တဲ့ခါကျကျွန်တော်တို့ကကိုလောစင်လုံနေတဲ့ဟိုသီအိုရီကဘာလဲဆိုတော့လူနာသီနိုင်ငံခြားလာလိမ့်မယ်။အော်နိုင်ငံခြားနာမှာဖြစ်တဲ့အတွက်ငါတို့တွေကလေသိက်ကတွေသွားပိတ်ရမယ်။နေသက်ဝင်ပုံကတွေပိတ်ရမယ်။အဲ့ကောင်တွေကို home quarantine လုပ်ထားမယ်အိမ်ထဲကနေအိမ်ပြန်မထွက်စေနဲ့ home quarantine နောက်မထောင်ဘူးလားအဲ့ဆို facility quarantine လုပ်ရမယ်ကျုပ်ကောင်တွေက concept ကဘာလဲဆိုတော့ယောဂာသီနိုင်ငံညလာမှာလို့ယူဆထားတာ case number 127အထိမှတ်တယ် case number 8ကအဲ့လိုမဟုတ်တော့ဘူး case number 8ကနိုင်ငံညလာတာမဟုတ်ကိုယ်နိုင်ငံညလာတာကိုယ်နိုင်ငံညလာတာမှာကိုယ်နိုင်ငံညကနေလှည့်ပတ်ပြီးတော့သွားလိုက်တော့မှတခါလေးနှံ့ပြန့်ပြီးတော့အကုန်ရောက်သွားတဲ့ခါကျတော့အဲ့ဒီ case number 8ရဲ့ effect ကနောက်14ရက်ကြာရင်ပေါ်လိမ့်မယ်။ဟောနောက်14ရက်ကြာရင်ပေါ်လိမ့်မယ်ဆိုတဲ့အခါကျတော့ဒီနေ့29နောက်ကြာပြီဖြစ်တဲ့အခါကျနောက်14ရက်လောက်ကြာတဲ့အခါကျကိစ္စမအိတ်ကအဖတ်တည်ပြီးနောက်ဧပြီလ9ရက်8ရက်9ရက်10ရက်အဲ့ဘဝဝင်ဆိုလို့ရှိရင်
case number 8 ရဲ့ affair တွေကဖြည်းဖြည်းနဲ့တက်လာလိမ့်မယ်။ဟောတက်လာမှဆိုတဲ့အခါကျတော့အဲ့ case number 8ရဲ့ affair တွေကဘယ်သူတွေကဘာတွေဖြစ်ခဲ့မလဲ။ကျွန်တော်မသိဘူး။ဥမာသူကသူကရန်ကုန်ကနေပြီးတော့ရန်ကုန်ကနေပြီးတော့သူပုဂံဘာနဲ့သွားခဲ့လဲ။ပုဂံကနေပြီးတော့ပုဂံကနေပြီးတော့သူမုံရောဘာနဲ့သွားခဲ့လဲ။အဲ့ဒီမုံရောကနေပြီးတော့မုံရောကနေပြီးတော့သူဆက်ပြီးတော့သွားတဲ့လမ်းကြောင်းနေရှိတဲ့ကလောက်ဘာနဲ့သွားခဲ့လဲ။အင်းလေးကိုဘယ်လိုသွားခဲ့လဲ။ပင်တယောက်ဘယ်လိုသွားခဲ့လဲ။ဘယ်ဆိုင်တွေမှာထမင်းစားခဲ့လဲ။ဘယ်ဟိုတယ်တွေမှာဝင်ပြီးတော့အိတ်ခဲ့လဲ။ပြီးရင်ဘယ်ရင်ရန်နာစခန်းတွေမှာသူဝင်ပြီးတော့ထမင်းစားခဲ့။အဲ့လူတွေအဲ့လူတွေအကုန်လုံးကကျွန်တော်တို့အတွက်လိုက်လို့မရအောင် very complicated ရှုပ်ထွေးတဲ့လူတွေဖြစ်လာ။အဲ့လူတွေက135မိုင်မှာရင်ရန်နာစခန်းမှာအဲ့ဒီတယောက်နဲ့တွေးခဲ့မယ်ဆိုရင်တွေးခဲ့မယ်ဆိုရင်လည်းသိမှာမဟုတ်ဘူး။ပသိယလူတယောက်က135မိုင်ကိုသွားတယ်။ဟိုမှာဟိုလူကလည်းကိုကနက်ကဖြစ်တဲ့ case number 8ကလည်း135မိုင်ကိုရောက်လာတယ်။အတူတူလဖက်ရောက်မိကြတယ်။ပြီးလည်းပြောပသိယလူကပသိပြန်လာသူကလည်းသူခီးသူဆက်သွားတယ်။တယောက်နဲ့တယောက်တွေးလိုက်တဲ့အချိန်ကဘယ်လောက်လဲဆို35မိနစ်လောက်ပဲကြာရင်ကြာမယ်။တခါတခါတွေးတော့တွေးမှာမဟုတ်ဘူး။တခါကျဟို case number 8ကချောင်းဆုံးမယ်နှာချင်မယ်ဒီသဘဲပေါ်ကြာသွားမယ်။သူကထွက်သွားမယ်။ပဒင်ရလူကရောက်လာမယ်အဲ့မှာအဲ့သဘောပေါ်မှာသူထိုင်ပြီးတော့စာမယ်သူ့ချီကိုကလည်းခုလာမယ်သူပြီးရင်သူကဘာဖြစ်မလဲပဒင်ကိုပြန်ရောက်လာမယ်ဟိုကိစ္စမှာအိတ်ကထိတွေ့ကြတဲ့နေရာတွေကိုသူကထိတွေ့ပြီးတော့သူကပဒင်ကိုပြန်ရောက်လာတဲ့အချိန်မှာပဒင်လည်းရောက်လည်းရောက်ပြီးတော့သူကဘာလုပ်မလဲဟိုလဖက်ထိုင်မှာသွားထိုင်မယ်စားသောက်ထိုင်မှာသွားစားမယ်အဲ့တော့အဲ့လိုမျိုးသွားပြီးတော့လုံးမယ်ဆိုလို့ရှိရင်လဖက်ထိုင်တွေစားသောက်ထိုင်တွေကကျွန်တော်တို့ကူးဆက်နိုင်တဲ့နေရာဖြစ်တယ်ကိုဗစ်ကိုကြောက်လို့ဝိုင်းဆွနေရင်းနဲ့ကိုဗစ်ကူးသွားလိမ့်မယ်။နော်အဲ့တော့အဲ့ဒီခါကျတော့ကိုဗစ်ကိုတကယ်ကြောက်တယ်ကျွန်တော်ကြည့်တာတော့တကယ်ကြောက်တော့ဟုတ်ပြ။နော်ကြောက်ရှင်အောင်ဆောင်နေကြ။နော်တကယ်ဘာလို့လဲတကယ်မှမသိသေးပဲဘူး။တကယ်မသိသေးတဲ့ခါကျတော့အဲ့ကြောက်တယ်ဟေးကြောက်တယ်ဟေးကြောက်တယ်ကြောင်လေးသွားပြောကြအောင်တဖိတ်တယ်သွားကြအောင်ဆိုတော့တကယ်ကြောက်တာမဟုတ်သေးဘူး။တကယ်ကြောက်တာကတကယ်ကြောက်တာဆစ်ဆစ်ကကျွန်တော်ပြောစရာတော့မလိုဘူးအိမ်လေးကအိမ်မထွက်ကိုမထွက်တော့တာတကယ်ကြောက်တာဆစ်ဆစ်။အခုကကျတော့ကြောက်ရှင်အောင်ဆောင်နေတဲ့လူတွေများတယ်တကယ်ကြောက်တော့မဟုတ်သေးဘူးအဲဘယ်တော့ကြောက်လာမလဲဆိုရင်တည်တဲ့လူပေါ်လာရင်ကြောက်လာလိမ့်မယ်အဲ့ချိန်ကျရင်နှုတ်ကြသွားပြီနှုတ်ကြသွားပြီအဲ့တော့ကျွန်တော်ကမှာကျင်တယ်အမတော်ကြီးခင်ပြောတဲ့ stay at home မလိုဝဲနဲ့အိမ်ပြန်မထွက်နဲ့အားရနေလဖိတ်ဆိုင်မထိုင်နဲ့အားရနေဘီယာဆိုင်မသွားနဲ့အားရနေအလူမင်္ဂလာပွဲတွေရှောက်သွားတာမျိုးတွေမလုပ်နဲ့အဲ့ဒါလေးတွေကကျွန်တော်တို့အတွက်တော်တော်လေးအရေးကြီးပါတယ်ဒါလေးတွေကိုဒါပသိန်းသူပသိန်းသားများအတွက်ပြောတာမဟုတ်တဲ့နိုင်ငံလုံးအတွက်ကျွန်တော်ပြောတာဖြစ်ပါတယ်ဒါလေးအားလုံးကကျွန်တော်တို့တကယ်ကြောက်တာမဟုတ်သေးဘူးကြောက်ချင်အောင်ဆောင်နေကြတာတကယ်ကြောက်တဲ့အချိန်ကျရင်ကျွန်တော်ပြောစရာတော့မလိုဘူးအိမ်လေးအိမ်တကယ်ကိုမထွက်တော့ဘူးအခုကမကြောက်လို့သာအိမ်လေးအိမ်ထွက်နေကြတာဖြစ်ပါတယ်အဲ့တော့ပသိန်းသူပသိန်းသားများအားလုံးနော်ကျွန်တော်ပြောတဲ့သဘောတရားလေးကိုသေချာနားလည်သိကြပါတယ်ဟုတ်ကဲ့ပါကျွန်မပြောချင်တာကတော့ပေါ့နော်ကျွန်မစောစောပြောခဲ့တယ်လို့ပဲလူတိုင်းကကိုယ့်အိမ်ထဲမှာကိုနေခြင်းအပြင်ပေါ့နော်ကူးဆက်မှုတွေကိုလည်းလျှော့ချပေးရကြတယ်ကိုမိသားစုကိုလည်းပြန်လည်ပြီးတော့ကူးဆက်ခြင်းတွေမဖြစ်အောင်ကာကွယ်ပေးရကြတယ်ပေါ့နော်နောက်တစ်ခုကလူတိုင်းကဘာတွေလုပ်ရမလဲဆိုရင်ဆရာကြီးစောစောကဆရာကြီးကျွန်မတို့ရဲ့တိုင်းယူစီမှုပြောသွားတယ်လို့ပဲပေါ့နော် cough etiquette ဆိုတဲ့ချောင်းဆိုးတဲ့နေရာမှာလိုက်နာရမယ်နှာခြေချောင်းဆိုးတဲ့နေရာမှာလိုက်နာရမယ်ဟိုပါပေါ့စင်ဝင်များကိုခုတည်းထိပေါ့နော်ကျွန်မတို့ဘယ်လိုပြောရမလဲကျမတို့ဆွေမျိုးတွေကအခုချိန်ထိတိတ်ပြီးတော့လိုက်နာမှုအားနည်းနေတာတွေ့ပါသေးတယ်ပေါ့နော်ချောင်းဆိုးလိုက်လို့ရှိလို့ရှိရင်အဟုံးဆိုပါဇက်ကြီးဟပြီးတော့ပဲဟိုဆိုးထက်ပလိုက်တာနှာချီပလိုက်တာတွေကတော်တော်များများရှိနေပါသေးတယ်အဲ့ဒါတွေကအဓိကကူးဆက်တာပါဆိုတော့အဲ့ဒါလေးတွေကိုလည်းချောင်းဆိုးနှာချီတဲ့ခါမှာတ िश ူးနဲ့ပေါ့နော်တ िश ူးနဲ့လဝါးကိုအုပ်ပြီးတ िश ူးနဲ့ပါဇက်ကိုအုပ်ပေါ့ဆိုးပြီးတော့ရှိရင်အဲ့ဒီတ िश ူးကိုတည်တည်ချာချာအမိုက်ပုံးထဲမှာဆွတ်ပစ်မီးရှို့တာမျိုးလုပ်ပေါ့နော်ဒါမှမဟုတ်ရင်လည်းတ िश ူးတွေပါယူခြင်းမရဘူးဆိုလည်းကိုယ့်ရဲ့တံတောင်စစ်နဲ့ပဲပေါ့ကာပြီးတော့အပြင်ကိုတခြားလူတွေစီမရအောင်ကာပြီးတော့ဆိုးတာမျိုးပေါ့နော်ဒီလိုက်နာဖို့လိုပါတယ်ဆိုတဲ့အကြောင်းပြီးတော့တကိုရေပေါ့နော်တကိုရေဆရာကြီးလည်းဆွဆွားပြောပြပါပြီအပြင်ကပြန်လာတဲ့အခါကျမတို့ဆိုရင်ကိုကိုင်းနဲ့တော့အမစားအရင်ဆုံးဆေးပလိုက်ပါတယ်ကိုကိုင်းနဲ့တော့ဒီကိုဖုန်းနေကိုမျက်နှာမှန်နေပေါ့နော်ကျမတို့အကုန်ဆေးပလိုက်တယ်ပြီးလို့ရှိရင်ခေါင်းကနေစပြီးကျမတို့အကုန်ရှော်ချပလိုက်တယ်အဝတ်တွေဆိုလည်းကျမအကုန်ပြင်ရပြန်လာတိုင်းအဲ့လိုမျိုးပဲလေ့ကျင့်ပါတယ်အဲ့လိုမျိုးလည်းလိုက်ပြီးတော့ကျင့်သုံးစေချင်ပါတယ်ပေါ့နော်ခုနဆရာကြီးဒေါက်တာတမင်းချွတ်ပြောသွားသလိုပဲဒီယောဂါကဒီဗိုင်းရပ်စ်ကြောင့်ဖြစ်တဲ့ယောဂါပေါ့နော်ဆိုတော့ကိုယ့်ရဲ့ကိုယ်ခံအားကိုမြင့်တင်ဖို့အတွက်ပေါ့နော်အဟာရနဲ့ပြည့်ဝတဲ့အစာတောက်တွေစားပြီးတော့မှနေထိုင်ကြဖို့လေတိုက်တွန်းပြောကြရင်းနဲ့ကျွန်မနှုတ်ဆက်အပ်ပါတယ်ရှင်းပါဆရာကြီးတို့အမားတို့လည်းအများကြီးပြောပြီးတော့ပါပြီအဓိကကတော့ stay at home ပါပဲအိမ်မှာနေဖို့လိုပါတယ်မလိုအပ်ပဲအပြင်မထွက်ပါနဲ့ပေါ့နော်ပြီးလို့ရှိရင်ခုနကပြောသလိုပဲနာဆေးရှောင်းဆိုးတာရှိလို့ရှိရင်
ว่าบ่อมาเปียวตะโลไปบ่เนาะดิทิชชูเนี่ยตบเอาไปแล้วซ้มมั้ยบิโลရှင်ดิบิโลบิโลนาเสียช่างซวยอ่ะมะเลยนี้แลนี่จมรุจมัยอนาอกะซาวินจี้ฐานะก็ไลน์นาเมสิกแกนี่ทุบถ่าราชิบาได้ไอ้ไตมั้ยเจนตัวมาผิดไปได้ทีนี้นาเสียช่างซวยเลยสิโลရှင်แลกูโกโกโหมัสเตอร์แมะคุณน่ะมีทาได้ไม่คว้นชีได้มัสเบชิมาตะอ่ะมะเลยไอ้โหลရှင်မျိုးมาตัดลุยาบาได้だแม้มัสโกชั่วไลตัดไลน์ไม่เลวว่าบ่าวสนิทจะซ้นเปียยาบาเมไอ
အိမ်မှာ stay at home ဒီကတော့ let's save ဖို့ပါပဲဒီကမကြမကြ let's save လို့မှာစင်ပါတယ်ပြီးလို့ရှိရင်နောက်တစ်ခါကျတော့ခုနဆရာကြီးပြောတော့ပါတယ်ဒီ facility correcting ပေါ့နော်ဒီ home correcting ကိုမလိုက်နာတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ facility correcting ကိုသွားရတာဖြစ်တယ်ပေါ့နော်အဲ့ခါကျတော့ကျွန်တော်တို့အနေနဲ့ဒီ positive case လည်းတွေ့နေပြီဒီဆရာကြီးဦးသမထလည်းပြောတော့တယ်ဒီ contact ကအများကြီးဖြစ်နိုင်တယ်ဒီထက်ကနေပြီးတော့အများကြီးပြန်နိုင်တယ်ပေါ့နော်ပြီးလို့ရှိရင်နောက်တစ်ခါကျတော့ရှင်ပြပတ်ကပြန်လာတဲ့သူတွေလည်းခုချိန်မှာအများကြီးပြန်လာနေကြပါတယ်အားကြောင့်မိမိအသိစိတ်တတ်ပဲဖြစ်ဖြစ်အသိစိတ်တတ်ဖြစ်ဖြစ်ပဲဖြစ်ဖြစ်ပေါ့နော်ပြည်သူလူထုပူပေါင်းပါဝင်မှုမျိုးပဲဖြစ်ဖြစ်ပေါ့နော်ဒီပြပတ်ကပြန်လာတဲ့သူတွေကဟိုကျမတို့ကျမရဲ့ဌာနကလည်းဟိုတိတက်လောက်ကိုတော့ live ဆောင်ဆန်းပြီးတော့ကျမတို့ပညာပေးတယ်ဒီတိတက်ကန့်သက်ထားတဲ့နေရာတွေမှာနေဖို့ဆေးလျက်နေပေးနေဖို့အတွက်အစီအစဉ်ဆောင်ရွက်ပေးပါတယ်ဒီကြားထဲမှာလည်းဟိုကျမရဲ့ဌာနကလည်းမတိလိုက်တဲ့သူတွေရှိပါမယ်မိမိအသိစိတ်တတ်ဖြစ်ပေါ့နော်ဒီ quarantine ကိုလက်ခံပြီးတော့ပေါ့နော်အများအကျိုးအတွက်ပူပေါင်းပါဝင်ဖို့လိုပါတယ်ဒါမှသာလျှင်ကျမတို့ပသိင်သူပသိင်သားအရာဒီသူအရာဒီသားများအပြင်မြန်မာတိုင်းနိုင်ငံလုံးဒီယောဂပေးကကင်းဝေးဖို့ညှော်လင့်ပါတယ်လို့ကြောကြရင်လည်းအလုံးကိုနှုတ်ဆက်ပါတယ်ရှင့်